မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံမှာနျူကလ িয়ার ဓာတ်အပိစက်ရုံတိဆောက်ရေးရုရှားအတည်ပြုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာအသေးစားနျူကလ িয়ার ဓာတ်အပိစက်ရုံတိဆောက်ရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာအခြေခံမူကြမ်းတရက်ကိုရုရှားအစိုးရကအတည်ပြုလိုက်ပြီလို့ပြည်ထောင်မဂဇင်းတစ်ခုမှဇွန်လ3ရက်နေ့ကဖော်ပြပါတယ်သဘောတူညီချက်မူကြမ်းအရမြန်မာနိုင်ငံမှာအနည်းဆုံးမဂါဝက်130ထွက်ရှိမဲ့အသေးစားနျူကလ িয়ার ဓာတ်အပိစက်ရုံတိဆောက်ရေးအတွက်ရုရှားကထောက်ပံ့ကူညီပေးသွားမှာဖြစ်ပါတယ်။စက်ရုံတိဆောက်ရေးအတွက်အင်ဂျင်နီယာသုတေသနပတ်ဝန်းကျင်ထိခိုက်မှုအကဲဖြတ်ချက်စက်ရုံဒီဇိုင်းနဲ့တိဆောက်မှုစက်ကရိယာနဲ့ပစ္စည်းပံ့ပိုးမှုတက်ဆင်မှုနဲ့ချိန်ညှိမှုလောင်စာဆီထောက်ပံ့မှုလုပ်ငန်းတာဝန်ပေးအပ်မှုအာမခံဝန်ဆောင်မှုအသုံးပြုတဲ့လောင်စာဆီကင်တွယ်မှုနဲ့တခြားနယ်ပယ်တွေမှာရုရှားကပူးပေါင်းဆောင်ရွက်သွားမှာဖြစ်ကြောင်းသဘောတူညီချက်မူကြမ်းရဲ့အပိုင်းနှစ်မှာဖော်ပြထားတယ်လို့ဆိုပါတယ်ဒီသဘောတူညီချက်မူကြမ်းကိုနိုင်ငံအစိုးရကြားလက်မှတ်ရေးထိုးအတည်ပြုသွားဖို့ရှိနေပါတယ်ဒီတိမ်မဂဇင်းရဲ့သတင်းဖော်ပြချက်နဲ့ပတ်သက်ပြီးအသေးစိတ်သိနိုင်ဖို့စစ်ကောင်စီအမှုမျိုးစွမ်းရင်ဦးစီးဌာနရဲ့ညွှန်ကြားမှုချုပ်ဒေါက်တာသိန်းကီမောင်ကိုသတင်းဌာနကဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေကြားခြင်းမရှိပါဘူး။လုံခြုံရေးအရာမြင့်မဖော်လို့တဲ့စစ်တပ်အရာရှိဟောင်းတဦးကတော့မြန်မာနိုင်ငံမှာပထမဦးဆုံးဖြစ်လာမဲ့အဲ့ဒီနျူကလ িয়ার ဓာတ်အပိစက်ရုံဟာစံတမှုတစ်ခုအနေနဲ့နိုင်ငံရဲ့လျှက်စစ်တပ်လိုအပ်ချက်ကိုတကြောင်တနေရာကဖြည့်ဆည်းပေးနိုင်လိမ့်မယ်လို့မျှော်လင့်ဖြည့်ဆည်းပေးနိုင်လိမ့်မယ်လို့ပြောပါတယ်သူကဒီနိုင်ငံတကာအမှုမျိုးစွမ်းရင်အေဂျင်စီ IAEA ရဲ့ကုကဲမှုအောက်ကနေတွားရမှာလေစောင့်ချက်မှုကပဲတွားရမှာအားလုံးကအဲ့ဒီတော့ဒါကဘာမှပြဿနာမရှိပါဘူးတိုင်းပြည်အတွက်လျှက်စစ်တာလိုအပ်ချက်အတွက်ကိုတထောင်တနေရာကလုံလောက်တာတော့မဟုတ်ဘူးပေါ့တထောင်တနေရာလောက်ပဲဖြည့်ဆည်းနိုင်မှာပါပြီးတော့ဒါကစမ်းသပ်မှုပဲဖြစ်မယ်ဟု၎င်းကပြောပါတယ်ရုရှားအမှုမျိုးစွမ်းရင်ကော်ပိုရေးရှင်းရဲ့ဖော်ပြချက်အရမှာနျူကလ িয়ার ဓာတ်အပိစက်ရုံတိဆောက်ရေးအတွက်ဖြစ်နိုင်ခြေအလားလားပူးပေါင်းလေ့လာရေးနားလည်မှုစာချုပ်လွှာတရက်ကိုကုမ္ပဏီနဲ့စစ်ကောင်စီတို့ကြောင့်2022ခုနှစ်နိုဝင်ဘာ22ရက်ကလေးကလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လိုင်ကနျူကလ িয়ার ဤပညာကိုငြိမ်းချမ်းတဲ့အနေနဲ့စိုက်ပျိုးရေးကဏ္ဍ၊ကျန်းမာရေးကဏ္ဍ၊လျှက်စစ်နဲ့စွမ်းရင်ကဏ္ဍ၊လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ရေးကဏ္ဍတွေမှာအသုံးပြုမယ်လို့2023ခုနှစ်ဖေဖော်ဝါရီလကပြောခဲ့ပါတယ်အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီလျှက်စစ်နဲ့စွမ်းအင်ဝကြီးဦးစိုးသူရထွန်းကတော့စစ်ကောင်စီရဲ့ဂျိုးပန်ချက်ဟာရုရှားနဲ့ပုံမနီးကပ်အောင်လုပ်တာဖြစ်နိုင်တယ်လို့ပြောပါတယ်ဘူရင်တဲကနေငွေတောင်မရှိလို့အခုကုန်စည်နှုန်းတွေအဆမတန်ကြီးမြင့်နေတယ်မြန်မာငွေစည်နှုန်းထိုးကြတဲ့အချိန်မှာဒီဟာလက်တလောလုံတဲ့လားမလုံတဲ့လားဆိုတာအလုံးအမြင်မှာတော့တော်တော်လေးရှင်းနေပါတယ်ရုရှားကိုမျက်နှာရအောင်ဖြစ်နိုင်တယ်လို့ပြည်သူလူထုကလည်းလျှက်စစ်မီတွေပေးပါတော့မယ်ပြောတာဖြစ်နိုင်တယ်တတိယအချက်ကတော့သူတို့ရဲ့ထုံးစံအတိုင်းလုပ်ငန်းတစ်ခုလုပ်ပြီဆိုရင်သူတို့ကိုကြိုးစည်းပွားအတွက်ကြားကင်နှုန်းတစ်ခုခုရလို့လုပ်နေတာဖြစ်နိုင်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ဟု၎င်းကသုံးသပ်ပြောဆိုပါတယ်။လက်ရှိမှာစစ်ကောင်စီဆရာနာသိမ်းမှုကြောင့်စည်းပွားရေးဆောက်ထိုးကြနေချိန်စစ်ကောင်စီကကုန်စည်နှုန်းစည်းကြီးများကုန်စည်းကြီးမာလုံးနဲ့ကုန်ကြစည်းအများလုံးနဲ့နျူကလ িয়ার စီမံကိန်းတွေကိုအကောင့်ထည့်ဖော်လာတာကမေးခွန်းထုတ်စရာဖြစ်တယ်လို့လေလံသုံးသပ်သူတွေကပြောဆိုနေကြပါတယ်။လုံးချုပ်ရေးအကြအမည်မဖော်လို့တဲ့မြန်မာစွမ်းအင်ကဏ္ဍလိလာသုံးသက်သူတို့ကတော့စစ်ကောင်စီရဲ့နျူကလ িয়ার ဓာတ်အပိစက်ရောတိဆောက်နိုင်ရေးကြိုးပမ်းမှုဟာအကျိုးစီးပွားထက်ပထဝီနိုင်ငံရေးအရာနောက်ဆက်တွဲမတိမငြိမ်မှုတွေဖြစ်လာနိုင်တယ်လို့သုံးသပ်ပါတယ်။ပထမတစ်ချက်သည်ဤပညာအရာကျွန်တော်တို့ကဘလောက်ထိလုံလုံချုံချုံဆောင်ရွက်လို့ရမလဲဆိုတဲ့ဟာကတစ်ချက်ပေါ့နော်။နောက်ဒုတိယအချက်သည်ဒါသည်စွမ်းအင်လို့ပြောထားပြီးတော့ညလည်းပဲမြည်သည့်နေရာမဆိုနျူကလ িয়ার လို့ပြောလိုက်မယ်ဆိုရင်ဒါသည်ကျွန်တော်တို့မြန်မာပြည်သူတွေအတွက်တော့ဒီရဲ့အကျိုးစီးပွားရတာမရတာတက္ကနထားအောင်ဒါသည်နောက်ထပ်ပထဝီနိုင်ငံရေးရထက်ပြီးတော့မှမတည်ငြိမ်မှုတွေအများကြီးဖန်တီးနိုင်တာတခုလို့ကျွန်တော်မြင်ပါတယ်ဟု၎င်းကသုံးသပ်ပြောဆိုပါတယ်စစ်ကောင်စီရဲ့နျူကလ িয়ার ဓာတ်အပိစက်ရုံစီမံကိန်းဟာရုံလုံးပေါ်တဲ့အစဉ်အထိအနည်းဆုံး9နှစ်ကနေ10နှစ်ထိကြာမြင့်နိုင်တယ်။အပိသက်တဲ့အထိ10နှစ်ကနေ20ကြာမြင့်နိုင်တယ်လို့လည်းသူကဆိုပါတယ်။မြန်မာနိုင်ငံမှာလျှက်စစ်ဓာတ်အပိနေတဲ့ရှေးအားလျှက်စစ်စက်ရုံ29ရုံ၊တဘာဝဓာတ်ငွေ3စက်ရုံ28ရုံ၊ကြောင်မီသွေး3စက်ရုံ2ရုံ၊နေအောင်ကြီးစွမ်းအင်3စက်ရုံ6ရုံကနေနိုင်ငံတော်ဝန်လျှက်စစ်ဓာတ်အပိပြန့်ပြူပေးနေတာပါ။ဒါပေမဲ့နိုင်ငံတော်လျှက်စစ်တာလိုအပ်ချက်90ရာခိုင်နှုန်းကိုသာဖြည့်ဆည်းပေးထားနိုင်တယ်လို့စစ်ကောင်စီလျှက်စစ်စွမ်းအင်ဝန်ကြီးဌာနရဲ့ပြီးခဲ့တဲ့မေလ1ရက်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တရုတ်နိုင်ငံအခြေစိုက်မြမရေလိလာသုံးသက်သူဒေါက်တာလကျော်စောကတော့စစ်ကောင်စီအနေနဲ့နျူကလ িয়ার ဓာတ်အပိစက်ရုံအကောင့်ထည့်ဖော်ဖို့ကြိုးပမ်းတာဟာလက်တွေ့အလုပ်ဖြစ်ရတဲ့လက်တလောပြည်သူလူထုရဲ့မကျေနပ်မှုတွေကိုအာရုံလွှဲဖို့အတွက်သာဖြစ်တယ်လို့ပြောပါတယ်။
စစ်ကောင်စီရဲ့ရည်ရွယ်ချက်ကိုတကယ်အလုပ်ဖြစ်မှာမဟုတ်ဘူးပြည်သူလူထုအပေါ်မှာမကြည်မနက်ဖြစ်နေတာတွေအတွက်လမ်းလွဲရေးအတွက်ပဲလှုပ်တာပြည်သူလူထုကသူတို့အပေါ်မှာမကြည်မနက်ဖြစ်နေတာတွေအတွက်လမ်းလွဲရေးအတွက်ပဲလှုပ်တာပါဒီစစ်ကောင်စီအနေနဲ့ကတော့ဘာမှဖြစ်ဖြစ်မြောက်မြောက်ဖြစ်အောင်လုပ်နိုင်မယ်မထင်ဘူးသူလုပ်နေတာကဟိုရောက်ဒီရောက်နဲ့နောက်ထပ်အခုတလောမှာရခိုင်ဘက်မှာဘုံတွေကျဲလူတက်နဲ့လုံနေတဲ့ကိစ္စတွေကိုအဲ့ဒါတွေကိုအာယုံလွှဲဖို့ရှောက်လုပ်နေတာထင်တယ်ဟုဆိုပါတယ်။ရုရှားနဲ့မြန်မာကြားနျူကလ িয়ার ကဏ္ဍပူးပေါင်းဆောင်ရွက်ရေးဟာဗိုလ်ချုပ်မူကြီးတန်းရွှေလက်ထက်2008ခုနှစ်မှာစတင်ခဲ့တာဖြစ်ပါတယ်။မြန်မာနဲ့ရုရှားအနုမြူကော်ပိုရေးရှင်းအကြားမှာနျူကလ িয়ার စွမ်းရည်အသုံးချရေးပူးပေါင်းဆောင်ရွက်မှုပထမဆုံးနားလည်မှုစကြုံလာကိုတော့သမ္မတဦးသိန်းစိန်အစိုးရတက်တန်းကုံကနေ2015ခုနှစ်ဇွန်လ16ရက်နေ့ကစိန့်ပီတာဘတ်မြို့မှာလက်မှတ်ထိုးခဲ့ပါတယ်ဒေါ်အောင်ဆန်းစုကြည်ရဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာတော့မြန်မာနဲ့အခြားမှာနျူကလ িয়ার စွမ်းရည်ကဏ္ဍပူးပေါင်းရေးကိုရပ်တန့်ခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နိုင်ငံသားငွေရောင်းဝယ်သူ39ဦးကိုဖမ်းဆီးဗန်များကိုယုံကြည်ရန်စစ်ကောင်စီပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံသားငွေကြေးကစားမှုနဲ့ငွေလွှဲဟွန်တီလုပ်ငန်းဆောင်ရွက်မှုဆွဆွဲချက်ဖြင့်လူ39ဦးကိုဖမ်းဆီးလိုက်ပြီး၎င်းတို့၏ဗန်ငွေစည်းများနဲ့ပေးအကောင့်များပိတ်သိမ်းကြောင်းစစ်ကောင်စီလက်အောက်ခံဗဟိုဗန်ကယမန်နေ့ဇွန်လ4ရက်ညပိုင်းကထုတ်ပြန်ကြေညာလိုက်ပါတယ်။ပြီးခဲ့တဲ့မေလ24ရက်မှာယမန်နေ့ဇွန်လ4ရက်နေ့ထိနိုင်ငံသားလုပ်ငန်းလုပ်ကိုင်သူ39ဦးကိုဖမ်းဆီးပြီးဘဏ်အကောင့်များပိတ်သိမ်းခဲ့ကြောင်းထပ်မံဖမ်းဆီးရန်လဲစစ်ဆေးနေကြောင်းစစ်ကောင်စီကဆိုပါတယ်ဖမ်းဆီးရရှိမှုများနဲ့ပတ်သက်၍39ယောက်ဆိုတာကဖမ်းမိတာကိုပြောတာနေမယ်အခုကစည်ရင်းပေါက်တဲ့ငွေအရောင်းဝယ်နဲ့ဟွန်ဒီသမားအလုံးကိုလိုက်ဆွဲနေတာအကုန်ရှောင်နေကြတယ်ငွေဈေးကွက်ပိတ်တဲ့လောက်ဖြစ်နေတယ်ဟုငွေကြေးဈေးကွက်နဲ့နှီးဆက်သူတဦးကပြောကြပါတယ်တို့ပြင်နိုင်ငံတော်စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုမလိုလားတဲ့မီဒီယာများနဲ့အဖြတ်သမားများကလူမှုကွန်ရက်တွေမဟုတ်မမှန်ရေးသားထုတ်လွှင့်နေကြောင်းစစ်ကောင်စီကဆွဆွဲပါရယ်ဗန်များကိုလိုင်စင်ထုတ်ပေးထားပြီးဥပဒေနေဥပဒေစည်းမျဉ်းစည်းကမ်းညွှန်ကြားချက်များနဲ့အညီစောင့်ကြည့်လျက်ရှိနေသဖြင့်ပြည်သူများအနေနဲ့စိုးရိမ်ရန်မလိုပဲယုံကြည်စိတ်ချစွာဗန်ဝန်ဆောင်မှုများသုံးစွဲနိုင်ကြောင်းစစ်ကောင်စီလက်အောက်ခံဗဟိုဗန်ကဆိုပါရယ်ဒီဂျစ်တယ်ငွေကြေးများရောင်းဝယ်လဲလဲခြင်းနိုင်ငံသားငွေကစားသူများနဲ့ဟွန်ဒီလုပ်ငန်းလုပ်ကိုင်သူများတို့တရားဝင်လိုင်စင်မရှိသည့်အတွက်ငွေကြေးခွာချမှုတိုက်ဖြတ်ရေးဥပဒေနဲ့ငွေကြေးရေးအဖွဲ့အစည်းများဥပဒေဖြင့်အရေးယူမည်ဟုစစ်ကောင်စီကမေလ24ရက်မှာထုတ်ပြန်ထားပါသည်။ရင်းတို့ထုတ်ပြန်ပြီးနောက်ဇွန်လ3ရက်မှာလည်းထိုင်းနိုင်ငံရှိကွန်ဒိုတိုက်ခန်းမှာပြည်တွင်းမှရောင်းချသူနဲ့ဝယ်ယူသူများကိုဖမ်းဆီးထားပြီးနိုင်ငံသားငွေရောင်းဝယ်သူများကိုလည်းဖမ်းဆီးခဲ့ပါသည်။အလားတူဒေါ်လာကြီးတစ်ချိန်ထိုးတိုးတက်မှုအကြောင်းပြချက်ဖြင့်နိုင်ငံသားငွေရောင်းဝယ်သူ14ဦးထပ်မံဖမ်းဆီးစစ်ဆေးပြီး12ဦးထွက်ပြေးတိမ်းရှောင်နေကြောင်းစစ်ကောင်စီကဇွန်လ3ရက်မှာထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဇွန်လ29ရက်ရွှေစည်းနှုံဆွဲတင်သည့်ဟုဆိုကာရွှေကုန်သည်22ဦးကိုလည်းဖမ်းဆီးခဲ့ပါတယ်။တရားမဝင်ဟွန်ဒီလုပ်ငန်းလုပ်ကိုင်သူများကိုထွေအုပ်အထူးစုံစမ်းစစ်ဆေးဦးစီးဌာနငွေကြေးဆိုင်ရာစုံစမ်းထောက်လှမ်းရေးအဖွဲ့တို့ပူးပေါင်းစုံစမ်းကလူ69ဦးကိုစစ်ဆေးကရင်းအနှက်လူ20ကိုအရေးယူတရားစွဲဆိုခဲ့ကြောင်းစစ်ကောင်စီလက်အောက်ခံဗဟိုဗန်ကဇန်နဝါရီ12ရက်ရက်စွဲနဲ့ထုတ်ပြန်ခဲ့ကြောင်းသိရှိရပါသည်